ม้าเอ๋ยอปูเอ๋ยเผี่ยวเล่าเนี่ยล่ะเอี้ยเนี่ยบาลุตึนน่ะอมีจิ๋วเล่าเนี่ยแหละมีเหรอง้าอมีละโอ้เออเดี๋ยวก่อนก็ต้องไปหาละเนาะตะเกไอ้คอนไซน์ถั่วเนี่ยถั่วท้ายอายแล้วก็ไม่เข้าไปแม้ตะเกก็ย้ายไล่ได้ป่ะเนาะชัตติผัตติพ่อๆๆๆก็ตะเกก็ย้ายไล่ได้ซอมีโอไอ้มาดิกูอ่ะจริงๆเนี่ยย้ายค้านแก่ไปแม้เองเปลี่ยนหยอดวีมาดิตีตาล่ะ3เดือนแล้วเมยุนาอ๋อเมยุโดนนา3เดือนแล้วกูจีนะหลุเลยเนาะไอ้โหลเมยุชื่อเปียวแท้ตะคู่สออาตาดันหาผิดเลยฉี่เลยไอ้โหลหนีเลยกั่วเลยมาป่ะไอ้โหลไดมอนด์เยเรียพันพันกองมาไปเฉยมาตุตุเนี่ยมาหลุดตาเลยสุบิ๊ดตุกะจ่อชิงเดนทูตั้วไปเห็นด้วยเฉยมาลามามาสุบิ๊ดไอ้โหลเปลี่ยนซวยขอมาไอ้โหลซวยว่าได้ตะเฉ็ดเลยมาแท้ละมาญูเมซวยกั่วจีอ่ะ9เดือนแล้วจ้ะအဲ့လိုမျိုးပေါ့နော်တရားရည်တော့တောက်ချက်ပဲတောက်ချက်ဖြစ်တယ်ဆိုတော့ကိုကလည်းအထီးခိုက်လွယ်တယ်လို့မျိုးဆိုတော့လေဟုတ်အဓိကနောက်ဆက်ကအတွက်ဆိုရင်အဲ character ဆရရဲ့ဟို challenge ကတော့တော်ကြီးရယ်ပေါ့နော်တော်ကြီးရယ်ဆိုတော့ဒီထက်ကိုအပြင်မှာအရန်ထက်မြတ်တဲ့အရန် strong ဖြစ်တဲ့မာတဲ့မိန်းမလို့မြင်ထားကြတာဆိုတော့အဲ့လိုအေးတဲ့ပျော်ညံ့တဲ့အရာရောက်တီးခန့်တတ်တဲ့အဲ့လို weak ဖြစ်တဲ့ main lead ရောက်နေနဲ့မမြင်ကြတဲ့လူများတဲ့အဲ့ဒီ character ဒီဇာညွန်းကိုစားရတဲ့လူကတခြားပါဝင်တဲ့ actor တွေဆိုလို့ရှိရင်ဒီနေရာကဘယ်သူလဲလို့မေးရတယ်ထက်ထွန်းဆိုတော့ဖြစ်ပါမလားဖြစ်ပါမလားဆိုရဲစိတ်ပူကြတာရှိရပါတော့အဲ့စိတ်ပူတဲ့သူတွေဟိုအားလုံးကိုအန်တူပြီးတော့ဖြစ်တယ်ဆိုပြီးတော့တက်ကိုရေးုံကြည့်ကြည့်နေဒီ character ပေါ့နော်အကုန်လုံးကမဖြစ်ဘူးလို့ထင်တဲ့ character ကိုမှတမင်ဖြစ်နိုင်တယ်ဆိုတာမျိုးကိုလုပ်ပြပေးရဲ့အလိုမျိုးယုံကြည်ပြီးတော့ပေးခဲ့တဲ့ director မင်းမင်းပေါ့ကိုအောင်ကိုကိုကျော်ကျော်ဦးတကယ်ကျေးဇူးတင်ရပါမယ်။တက်ကလည်းဘာလို့ဆိုတရုတ်ဆောင်ဖြစ်ချင်တာမင်းသမီးဆိုတာတက်တရုတ်ဆောင်ဖြစ်ချင်တာဒီတော့တရုတ်ဆောင်ဒီ character မဆိုလုံနိုင်ရမယ်ဖြစ်နေရမယ်ပြောင်းလဲပေးနိုင်ရမယ်အယောင်ပြောင်းနိုင်ရမယ်ပေါ့နော်။အဲ့လိုမျိုးတွေတက်ခံယူရဆိုတော့တက်ကိုဒီလိုမျိုးတွေမဖြစ်နိုင်ဘူးလို့ထင်တဲ့ character မျိုးပေါ့နော်။အဲ့လိုမျိုးပို့ပြီးလုပ်ပြချင်တာအဲပို့ပြီးလည်းကိုယ့်ကိုယ်လည်း challenge လုပ်ချင်တာဖြစ်တဲ့အတွက်အဲ့ character ကိုယုံကြည်ပေးရတဲ့အတွက်လည်းကျေးဇူးတင်တယ်။အဲမတူတာလေးလုပ်ချင်တာပေါ့နော်။တင်းတင်းလေးအများထပ်ပြီးတူနေတဲ့ character ကြီး identity နဲ့လုပ်နေချင်မတူတာလေးကိုလည်း challenge လုပ်ချင်တယ်ပေါ့။အဲမတူတာလေးလုပ်ရတာဖြစ်တဲ့အတွက်လိုအပ်တာလေးကိုရှိအောင်ရှိမယ်။အဲ့ဒါပေမဲ့စူးစမ်းခွင့်လေးရလိုက်တယ်။လုပ်ပြခွင့်လေးရလိုက်တယ်။လုပ်ဖို့ရပေါ့နော်။အဲ့လိုလေးပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ပြင်ဆင်ရပိုင်မှာတော့ခက်ခဲရတော့စီမင်းလေးညံ့လိုက်ရတယ်။ပြင်နေစင်းနဲ့အမြရောက်မှနှိမ့်ဆက်လို့ငိုနေရဖြစ်တဲ့အတွက်တကယ်အစ်စ်ပေါ့နော်ဟိုမင်းသမီးတယောက်လိုလလလေးငိုတာမျိုးထက်ပေါ့နော်တကယ်အပြစ်မှာအဲတကယ်နှိမ့်ဆက်ခံရတဲ့ချွေးမတယောက်ကဘလို့လို့လာနိုင်ပါလဲနော်လလလေးသူ့ရဲ့နေ့လေးပေါ်အောင်ငိုတာတို့ဘာလို့လဲမျိုးလည်းမရှိနိုင်ဘူးစိတ်ထဲရှိရတဲ့တကယ်အစ်စ်မှုနဲ့အဲ့လိုတကယ်လုံးရိုက်ပါရဲဆိုလဲတကယ်ရိုက်ကဲရိုက်လိုက်ပါပေါ့နော်တကယ်အပြင်အားကြီးလောက်မဟုတ်ဘူးဆိုရင်တော့တကယ်မှုနဲ့ ठी ပါအောင်ရိုက်ပေါ့နော်အဲ့လိုမျိုးလေးအစ်စ်လေးတဲ့အများကြီးတော့စူးစမ်းပြီးတော့လှုပ်ထားရပြိတဲ့ရင်းနဲ့အစ်စ်လေးရောက်သွားအောင်ပေါ့နော်ပြိတဲ့ရင်းတော့လေးလာပြတာမရှိပါဘူးဒါပေမဲ့ပဝင်းချင်မာကတော့အမျိုးမျိုးကြားနေတွေ့ဘူးနေကြတာ ਈ တော့ဒါအသက်ရွယ်တခုမှတော့ရှိရပေါ့နော်ပဝင်းချင်မာကြားနေကြတာ ਈ story တွေသူများပုံမြင်နေလိုက်မှမှတွေ့နေရတာ ਈ အများကြီးရှိတယ်တကယ်တမ်းကိုယ့်ရဲ့ဇက်နဲ့သူတို့ဇက်နဲ့အတူချင်မတူမှာနှိမ့်ဆက်တာချင်းတူပြီးမယ်ဘာကြောင့်လဲဆိုတဲ့ဇက်ကလည်းကွာသေးရဆိုတော့တိုက်ရိုက်ကြည့်တော့ကူချတယ်လေလာလို့မရဘူးအဲကိုရဲ့ဇက်ကိုဖတ်လိုက်တယ်ကိုရခမကလည်းသူလှုပ်လာတယ်တကယ် ID နေပေါ်မှာကိုသားဆိုရင်ဒီနေရာမှာဒီမိန်းကလေးကငါသားဆိုရင်ဆိုရဲစိတ်နဲ့ပဲထည့်ပြီးတော့တက်တာခုနကတက်ကိတမမဟုတ်ဘူးတက်ကိတီကြောင်းနေတဲ့နန်းနေတက်လာမဟုတ်တဲ့အတွက်အဲ့ဒါကြီးမသိဘူးတကယ်ငါသားဆိုရင်ဆိုရဲစိတ်နဲ့ပဲအမြဲမှုနဲ့လှုပ်တာဆိုတော့အဲ့လိုမျိုးလေးအတိုင်းပဲသွားပြီးတော့ဒီရောက်ဆောင်ဖြစ်သွားတာပေါ့နော်အင်းရောက်နေဘာမလဲဘာလုပ်ရလဲထားတာထားတာထားတာထားစမ်းဟာ ဒီလိုမှမလုပ်တင်လားဟမ်ပြေးပြောပါညီမလေးရေဟိုတမီးရအတန်ရှေးလုံနေရလေဒီမှာကျမတမီးကိုဒီအလုပ်လုပ်ဖို့ကျမကမွေးထားတာမဟုတ်ဘူးမင်းကြီးနေဘာဖြစ်လို့ဒီအိမ်ဘာသာနေနေရလဲဟမ်ညီတောင်းမှမှာမမေရှုပ်နေမမောက်တခါအိမ်ခေါ်လာလိုက်တော့မယ်လာပြန်လိုက်ခဲ့ဟုတ်ပါလားလိုက်ခဲ့ရောတို့ရဲ့နေစာဘာတော့မှရှိဘူးလိုက်ခဲ့ညီတောင်းမှမှာညီဘာမနေပြစေဒီစမညီဘာတောင်းမှမှာမေနေတော့မမရဲ့ဟိုနေတာအိမ်ကိုစားလို့ရပါတယ်မင်းနေလို့မရပါဘူးနေလို့မရပါဘူးနော်မမနေခွန်ဆိုင်ပဲမှာလေငါဒီကိစ္စကိုခွန်ဆိုင်နဲ့ပြောမှာဖြစ်တယ်ညီတို့မိပါရီကဘလို့ဟာရတော့ကလေးမစားပါဘူးကလေးမစားပါဘူးအဲ့တော့ဒါကတော့ညီတော်မှမလေးမင်းနဲ့ကောင်းလည်းမဟုတ်ဘူးမယ်နော်တူတူဟိုအင်္ဂလိပ်နာမည်ဆိုရင် deck side ပေါ့နော် deck side ဆိုတော့ဘလောက်ပဲကောင်းတဲ့လူပဲဖြစ်ဖြစ်ဘလောက်ပဲပြည့်ပြည့်စုံနေတဲ့လူပဲဖြစ်ဖြစ်သဘောကောင်းမှအစိတ်ထားကောင်းမှလူပဲဖြစ်ဖြစ်လူတိုင်းမှာ deck side ဆိုတာရှိတယ်သူတို့ရဲ့ deck side ဆိုတဲ့အရာလေးကိုအသိစိတ်ကလေးနဲ့အနောက်မှာထားတာ
ปวดอาจารย์ไปแล้วก้าวเนี่ยอย่างนี้ชีทุกท่าจ้าบ่เนาะแต่ใส่กูอ่ะที่เนี่ยมาที่เนี่ยดูเนี่ยตัวเด็กใส่เนี่ยชีเยาว์ละจ้าแล้วลูกสูบเพื่อละจ้าบ่แล้วมึงเบ้กูอยากใส่หนักกูเบ้อุตส่าห์ไปเลยบ่มูดีแต่เราสูบเพื่อเลยที่กายมาตัวเด็กใส่กูนี่เนี่ยเจ็บบ่มาตัวเหม่งมาบ่มาตาสูบละตัวเหม่งอย่างเช่นเดียวสักทีมาแข่งเหม่งลงมาที่มาแข่งเนี่ยยังเลยมาเลยก้าวเนี่ยตาตัวเด็กเงี้ยจะมีเช่นบ่มาสูบเช่นเล
သူ attack site ကတိပတ်မှာပေါ့နော်အဲ့တော့ဟိုတိုင်ရုံးကိုမကောင်းတဲ့လူလားဆိုတော့လေဒီကားထဲမှာ consign ဒီမကောင်းလားဆိုတော့ 100% မကောင်းနေရမှာမဟုတ်ဘူးသူ attack site ကတစ်ဖက်အဲ့တော့လူတိုင်းဒီလူတိုင်းပုံမှာကောင်းခြင်းမှာကောင်းနေမှာအင်းမြငိမ့်လေကိုယောက်ျားချစ်လုံးလို့ဒါအရင်ကောင်းတယ်ယောက်ျားပေါ်ကောင်းတယ်ဆိုတော့မိဘပေါ်မှာသူစိုးမိနေတယ်မိဘကသူညံပြမိနေမိဘကကလန်ကန်ဆန်လုံးမိနေတယ်အဲ့လိုမျိုးပေါ့ attack site လေးတွေတခုစီရှိရဲဆိုတာလေးကို highlight ပြချင်တာဆိုတော့တိုင်ရုံးလည်းဒီကားမှာအစိုးကြီးပဲတော့လေကြာအလိုမျိုး mention မလုပ်ချင်ဘူးအရန်ချလို့လေတနာကိုအရန်ကောင်းတယ်လူချိုးက which way ဒီယောက်ျားသူ့ပေါ်မကောင်းဘူးသိရဲ့သူ့အရန်ရိုက်နေတာသိရဲ့သူလက်ခံနိုင်မရှိတော့တာလည်းသူ့ကိုသူသိရဲ့ဒါပေမဲ့သူမပြည့်စဲနိုင်ဘူးသူချင်းမိနေတဲ့စိတ်တကူကသူ့ရဲ့ which way ပေါ့နော်ပြောရမယ်ဆိုရင်ဘာသာအေးရချင်းရဲ့ဒါ which way အဲ့အကျွေးကြီးကိုအုံနောက်ကသိနေပေမဲ့နှလုံးသားကြီးလည်းငြင်းလို့မရဘူးယုံထွက်လို့မရဘူးဆိုတော့ဒါအကျွေးရှိနေတာအကျွေးကုံသွားတဲ့ဒီနေ့တန်လျာမှာသူဆက်ဆီရရှိရဆက်ပြီးသွားပြီဒီလူတယောက်ပေါ်မှာသူအကျွေးကုံသွားပြီဆိုနေကြလို့ရှင်ဒီလူပဲဒီစကားပဲပြောတာပဲအရင်တော့ကတော့ကိုခွင့်လွတ်နိုင်နေရတာနဲ့အဲ့နေ့အဲ့အချိန်အဲ့စကားအဲ့လောက်တောင်နာကျင်စရာကောင်းတဲ့စကားဖြစ်ချင်မှဖြစ်မယ်ဒါပေမဲ့သူခွင့်မလွတ်နိုင်ဘူးပြဆဲသွားနိုင်တဲ့အခိုက်အတန့်ဆိုတာလည်းဖြစ်ရင်ဖြစ်လာပါတော့အဓိကအကျွေးကြီးပေါ့တကယ်အင်းမြငင်းနေရမှာအကိုကိုရိုင်းလည်းဂျုံခဲ့ဘူးလားရှိရဲ့ကိုဒီလူတယောက်မကောင်းမှန်းသိသိနေပေးဆက်နေရတာဟုတ်ပါအရသာရိုက်ခတ်နေရတာဟုတ်ပါကျိုမိမရဲ့ဒီအရသာအဲ့လိုဒါမမုန်းနိုင်ဘူးအပြစ်မမြင်နိုင်ဘူးကျင်းနေတယ်အဲ့လိုဘာဖြစ်ဖြစ်ထွက်မသွားပဲနဲ့ငါနာမှာရှိနေငါ့ကိုရိုက်နေတာမှာတော်ပါသေးတယ်နေထွက်မသွားရင်ပြီးတော့ရိုက်ချင်ရိုက်ပါငါနဲ့နာမှာရှိနေဝင်ရရင်ကျင်းနေပါပြီဆိုတော့မိမအများကြီးရှိရပေါ့နော်ဒါကြီးကအုံနောက်မပါတာကြီးပဲသီးသန့်တော့လည်းမဟုတ်ဘူးကျွတ်တည်ရပဲဒီမင်းစားပြီးကြည်လာအလူတိုင်းတည်ရကိုနာကျင်တာကိုကိုတည်ရဝေကျွေးရှိလို့ကိုဖလန်ဆိုမီတိုးရလေဟုတ်တယ်မလားတည်မယ်တည်ရမတိုးကြရပဲအဲ့လိုမျိုးပဲပေါ့နော်အဲ့တော့တကယ်လက်တွေ့မှာဆိုရင်တော့တည်လာရဲ့အခါမှာကိုကိုနဲ့ကြုံလာတဲ့အခါမှာအပြစ်မတင်ရှင်။ဩတနာပါရဲ့စံရအကျွေးရှိလို့ကျွေးဆန်နေကြတယ်ကျွေးကုန်ပါဒီနေ့ကြရင်သူလွတ်သွားမှာပေါ့အဲ့တော့ပြုလို့တည်ဖြစ်သူအဟောင်းပြုလိုက်သူကတော့နိုင်ကျင်တဲ့သူနှိမ့်ဆက်တဲ့သူကတော့သူ့အကျွေးလည်းသူပြန်ခံအောင်မှာပဲအဲ့လိုလေးတော့တွင်းမိတာပေါ့နော်အဲ့တော့တန်းနိုင်ဆုံးတော့ကိုကိုခါကြလို့ရှိရင်အကျွေးထဲမှာနီးအကျွေးဝကျွေးဝကျွေးဝကျွေးဆိုပြီးတော့နေမနေရလို့ရှိရယ်ကိုဝကျွေးကုန်ပြီလားဆိုတာလေကိုကူကပြန်ဆန်းစစ်ပေါ့နော်အဲဝကျွေးကုန်နေရတဲ့ကုန်လို့ကုန်မမ်းမသိဆက်ပြီးတော့ပေးဆက်နေတဲ့သူတွေလည်းရှိပါတယ်အများကတော့ဆန်းစစ်ပါငါပြတ်နိုင်လားငါယုံထွက်နိုင်လားလို့ဆန်းစစ်ကြည့်ပါဟုတ်မိန်းကလေးချင်းကတော့အစ်စ်မရိုက်ကြဘူးယောက်ျားလေးဆိုရင်မင်းသမီးတော်များတယ်မင်းသားရယ်ဆိုရင်အစ်စ်ရိုက်ကြတယ်ထက်လေးရိုက်တယ်အေးချမ်းမောင်ဆိုလည်းရိုက်တယ်တကယ်ရိုက်တယ်တော်ရိုက်ခဲ့ဘူးလေမင်းသားရယ်ဆိုရင်ထက်အစ်စ်ရိုက်တယ်ပေါ့နော်အဲ့တော့မင်းသမီးတွေဆိုရင်မင်းသားတွေအစ်စ်ပြန်မရိုက်ကြဘူးတနာတာပေါ့မင်းကလေးဆိုတော့လေမရိုက်ရကြအောင်ဒါပေမဲ့ဒီကားမှာတော့ရိုက်ပါတိုင်ရုံတကယ်ရိုက်ပါရတယ်ဘာလို့ငါတို့ရိုက်တာပဲတော့ကမ်နီတွေကြောင့်တော့မခံအမှန်လေတိူးဆောင်ရပဲရိုက်ပါဆိုပြီးတော့တကယ်ရိုက်ခိုင်းတော့အပြင်သူ့ရဲ့ဒေါသတကယ်အဲ့ consign ထွက်နေတဲ့ဒေါသရဲ့အားကြီးလောက်တော့မဟုတ်ပြီမဲ့တကယ်တော့ရိုက်လိုက်တာပေါ့နော်ချက်တီဖက်တီဘောင်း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 ပေါ့တကယ်တော့ရိုက်လိုက်တာဆိုမင်းတို့အဲ့မှာလေကိုကချင်းချင်းနဲ့ရိုက်ခိုင်းခဲ့ပြီမဲ့အိမ်ပြန်ရောက်ပြီမလေးပြည်တာလားသုံးလေးရက်လောက်မေးဦးနာအော်မေးဦးတို့နာသုံးလေးရက်လောက်ကိုကျင်းတဲ့လူလေးနော်အဲ့လိုမျိုးရှိတယ်ပြောထားတဲ့အခုဆိုအသားဒဏ်ရာဖြစ်လွယ်တယ်ထိလွယ်တယ်အဲ့လိုနီလွယ်ကွက်လွယ်တယ်မှာပါတယ်အဲ့လိုတိုင်ဖုန်းရဲရဖန်ဖန်ကုန်လာပြီအချိန်မှာတူတူနဲ့မလောက်တာလဲဆိုပြီးတော့အဲသူခါကျော်ရှင်းတင်သူကိုသွားပြီးရန်တွေ့ချင်ပါလာမမဆိုပြီးတော့အိမ်ကိုပြန်ဆွဲခေါ်ပါတယ်အဲ့လိုဆွဲသွားတဲ့တစ်ချက်လေးမှာတက်လက်မှညုံမဲဆွဲကွက်ကြီးရ9ရက်လောက်ကြာအဲ့လိုမျိုးပဲပေါ့နော်တရားရည်ရတော့ချက်ပဲအောက်ချက်ဖြစ်တယ်ဆိုတော့ကိုကလည်းအထီးခိုက်လွယ်တဲ့လူမျိုးဆိုတော့လေငါအိမ်ကိုအပူရေဖြစ်အောင်လုပ်နေရလားအေးမြငင်းဘာလို့ပြတ်တော့အမေကြီးအောင်လုပ်နေရလဲမင်းကမငါအမီဘူးလာအော်အားကြောက်ကွာဘာလို့ပိုက်ထားလိုက်တော့တခါလေးဟိုတွေ့ခဲ့ဘူးရဲ့ဒီစားရဲ့ကောင်းကြီးရှိရပေါ့နော်သူတို့နဲ့အစိမကြည့်လို့သာပြတ်သွားတယ်သူတို့တာကိုသူတို့တာကိုဖြတ်သွားလို့ဆိုပြီးတော့ရောက်ခမကြီးကအဲစိတ်ထဲမှာအစိမပြေဖြစ်သွားတာမျိုးတွေတော့ရှိဘူးလေဒါပေမဲ့တွဲနေတဲ့ကာလတခြားမှာရောက်ခမချစ်တာအမြဲတမ်းခံရတယ်ဆိုတော့တ
ချက်ဘက်ကအကောင်းဆုံးပြေးဆက်ပြီးချစ်တယ်ချက်ဘက်ကအမြဲဒီကောင်းလေးတယောက်ပေါ်ချစ်တယ်ဆိုရင်သူ့ရဲ့မိဘတွေသူ့ရဲ့အတိုင်းအဝိုင်းတွေအကုန်လုံးနဲ့အဆင်ပြေအောင်တက်စီစနာထားရဲကိုမိဘလိုပဲသဘောထားပြီးတော့ဆက်ဆက်ဆက်နေပါတော့အဲ့တော့ရကမရဲ့အကုန်လုံးကတော့ချစ်ကြတယ်အဲ့လိုခါကြလို့ရှိရင်ရကမတွေနဲ့အရင်အဆင်ပြေပြီးသားနဲ့အဆင်မပြေအောင်အဲ့တော့အော်လို့ဒီလိုဒီယောက်ျားဆိုတာပြန်ရှာလို့ရပါမယ်ကောင်းတဲ့ရောက်ခမမျိုးရတဲ့ခါကျရင်ပြန်ရှာလို့မရဘူးလို့ရောက်ခမကိုပြက်စဲရမှာနှမျောပြီးတအားပြက်စဲမှာမနှမျောတဲ့ခိုက်တက်နေတယ်ရှိခဲ့ဘူးပဲပေါ့တော့အဲ့လိုမျိုးဆိုတော့အဲဆူဆူရရရောက်ခမမျိုးနဲ့လည်းကြုံခဲ့ဘူးလားရှိပါတယ်လုံးဝလက်မခံဘူးအဲ့ဒါနဲ့ဒီမှာဖြေဘူးတယ်ဘလို့မှဘလို့မှတော့မတူနိုင်ဘူးဆိုပြီးတော့အဲ့ဒါကိုဝဲဖို့အရေးအောက်လမ်းနဲ့လောက်တာကြီးညံခံစားရတဲ့အခြေအနေကိုကိုစူးစိုက်လုပ်ခဲ့ရတဲ့အခြေအနေပူလောင်မှုကြီးအများကြီးလည်းကြုံမှုရပေါ့နော်အဲတော်တော်များများအဲကစားချက်ကလေးအကျုံပြုရပြတဲ့အတွက်ဘဝတိုင်းဘဝတိုင်းဘဝတိုင်းဟိုအဲ့လိုမျိုးတွေတမဖြစ်ဖို့အတွက်တော့အကောင်ဆုံးတော့အဲတမအောင်ရည်တည်တယ်ဘယ်သူမှအာမကူမိအောင်ရည်တည်တယ်ဒါပေမဲ့အုံနောက်ကတော့ရှိရမယ်နှလုံးသားကလေအချင်းပါနေလို့ပဲအကျိုးရရှိရင်တော့ထက်ဆက်ရအောင်မှာပေါ့ပြောင်းနေတဲ့ challenge တွေအရင်ဖြစ်တယ်ဘာလို့ဆိုရှင်အရင်ခက်တာပေါ့နော်အခုရှင်စရာအရှိမတပီးစိုးရှိလာပြီအိမ်နောက်ရှိလာပြီရှင်စရာနှစ်ခုလောက်ရှိလာပြီဆိုတော့နောက်ထပ်အေးမြငင်းကိုဟိုရှင်ကြမှာပဲရှင်ကြမတူဘူး character တွေပဲဘာလို့မတူလဲဘလို့ဘာရဲ့သွားတူနေလဲမဆိုင်တဲ့ဇက်နှစ်ခုကိုအသုံးခုကိုလည်းသွားရှင်ကြအောင်ပါပဲဆိုတော့စိန်ခေါ်မှုပုံများတယ်ပုံပြင်းထန်တယ်ပို့ပြီးတော့စူးစမ်းရတယ်ပြီးတော့တမ်းမဟုတ်တဲ့ character တခုကိုဝင်စားရတဲ့အတွက်အပြင်နဲ့လုံးဝမနှိစက်တဲ့ character တခုဝင်စားရတဲ့အတွက်ပေါ့နော်တချို့ကပြောပါရဲ့ငငယ်တော့ထက်ထက်ထုံအင်းမြင့်ဆိုတော့အခုထက်ထက်ထုံတော့မဟုတ်ဘူးအဲ့တော့စူးစမ်းမယ်မှန်တယ်မှန်တယ်ငငယ်တော့နွားကြခဲ့တဲ့ထက်ထက်ထုံတော့တော်တော်တူတယ်ဆိုပြန်လေးကအစားတူနေဆိုတော့တော်တူတယ်ပေါ့နော်အဲ့လိုဆိုတော့အဲ့တော်တော်လေးတော့ challenge ဖြစ်ပါတယ်ပြီးရင်မမင်းပုံပြောသလိုထက်ထထုံးကအေးအေးယူယူပုံစံအဲ့လိုစိတ်ထဲမှာစိတ်ရှင်းရှင်းပဲနေတယ်တခါတခုဆိုစိတ်ထဲမှာဘာမှထားအောင်ထုတ်ပြောတယ်တခုခုစိတ်ထဲရှိနေမနေတတ်တဲ့လူပြောဆိုစိတ်ရှင်းတာမှန်အေးမြငိမ့်ရှင်းတာကမတူဘူးပေါ့နော်ထက်ထထုံးဒီအဖြူရောင်တော့ဖြူတယ်အဲ့တော့အေးမြငိမ့်ဒီအကြည့်ရောင်မှဖြစ်နေရမယ်ပေါ့နော်ပုံပြောလိုက်တဲ့ခါမှာတော်တော်လေးကိုဒါဟိုင်းဆိုအရင်ပြင်ပါသွားတယ်အရင်ပြင်ပါအရင်တောင်းဝင်ကြည့်ပါတယ်ထက်ထထုံးကြည်နေပြီထက်ထထုံးအဖြူလေးလေးဖြစ်နေပြီဆိုတော့မရဘူးအကြည့်ဖြစ်ရမယ်အေးမြတ်နေပြီလုံးဝကြည်နေတာအဲ့လောက်ဒီကိုအေဂျင့်နေရမယ်အဲ့လောက်ဒီကိုတိခတ်နေရမယ်ပေါ့နော်ဆိုတော့အဲ့လိုအရင်စင်ကုန်မှုကြည်ပါရဲ့အဲ့တော့လည်းပြည်သက်တွေရဲ့စကားသံတွေအခုခုများလိုအပ်ချက်ရှိလို့အဲထောက်ပြခဲ့မယ်ပြပြောခဲ့မယ်ဆိုရင်လည်းတကယ်နားထောင်မှုအသင့်ပါလို့ဟုတ်ရင်ကိုအရင်ချစ်တာပါကိုရဲ့ဟိုရင်ကိုမင်းကိုမချစ်ပဲမနေပါနဲ့နော်ရင်တောင်းမှန်ပါရဲ့ဘလို့ညေဝဲလို့ပြောနေရတယ်ဘလို့ညေဝဲမင်းနဲ့ငါနဲ့ပြောနေရတယ်ဇနန်တွဲလေးလေအခုဆိုတတွဲနှစ်တွဲသုံးတွဲပေါ့ပိတ်သက်ရှိကိုရောက်လာရဲ့အဲလက်ခံပေးကြရဲ့ပိတ်သက်တွေလည်းတကယ်ကျေးဇူးများကြီးတင်ပါရဲ့လိုအပ်ချက်တွေရှိကိုထောက်ပြနေတဲ့ပိတ်သက်တွေဆိုလည်းတကယ်ကျေးဇူးပို့တင်ပါရဲ့ဘာလို့လဲဆိုတော့ဒါအဲ့လိုထောက်ပြနေတဲ့ချစ်တဲ့စိတ်တစ်ခုလည်းနဲ့ကြည့်ရင်အမားတွေရောအပြစ်တွေရောဘာမှမမြင်ပဲနဲ့ပေါ့နော်ဟိုကိုသားသမီးဘလောက်ပဲရုံဆိုးနေဆိုနေမိဘတွေနေလို့နဲ့မှချစ်ကြချောကြရဲ့လို့မြင်တယ်လို့အပြစ်မရှိဘူးမြင်တယ်လို့ကိုချစ်ပြီးသားပိတ်သက်တွေကကြတော့အဲ့လိုအပြစ်ဟောဘာပဲလို့လို့မင်းတို့မေးပြီးချက်ပေးတဲ့အတွက်ကျေးဇူးတင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုလူတွေကြီးပဲအမြဲတမ်းရှိနေရဆိုလို့ရှိရင်လည်းထဲအားနဲ့ချက်တွေဘယ်တော့မှပြေလာမှာမဟုတ်ပါဘူးအဲ့တော့ထောက်ပြတဲ့ပြည်သက်တွေအမှန်တိုင်းမြင်ပြီးတိတ်မချက်သေးလို့ပေါ့နော်ပြင်ပြထောက်ပြတဲ့ပြည်သက်တွေဆိုလည်းထက်တကယ်ကျေးဇူးတင်ပါတယ်အဲ့လိုအဲ့လိုထောက်ပြမှုလေးနဲ့ထက်ဆက်ပြီးတော့ပို့ပြီးကောင်းအောင်တိုးတက်အောင်ကြိုးစားပါမယ်ဟုတ်ဒီချက်အများကြီးလည်းချက်ပေးကြပါအောင်လို့ကျေးဇူးတင်ပါတယ်ရှင့်